ေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်14ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိခံနေရင်မက်ဖို့မရနိုင်ကြောင်းတရားတော်မြတ်စွာဘုရားရှင်ကိုရမေကြီးသည်ဘယ်ကနေပြီးကာလဒုက္ခခသိင်ကင်းငိမ့်နဲ့နိဗ္ဗာန်ကြီးကြွရောက်တော်မူသွားပါလိမ့်မလဲလို့ဒကာဓမ္မတွေကမေးထုတ်လို့ရှိရင်ဖြင့်လမ်းသုံးလမ်းရှိတဲ့နဲ့ကသတ္တတရှောင်းတဲ့သတ္တတလည်းရှောင်းသွားပါတယ်ဥစ္စေရာဒိဋ္ဌိလမ်းကိုလည်းရှောင်းသွားပါတယ်မဂ္ဂင်လမ်းဆိုတဲ့အလယ်လမ်းကိုလိုက်သွားသောကြောင့်ဖျားဖြစ်သူရောက်ပြီးဒီကရယခုခါဒုက္ခခသိင်ကင်းငိမ့်သနာဘူဇ္ဇတိသိင်းတဲ့နိဗ္ဗာန်ကြီးကိုဖြင့်ရရနေပြီဆိုတာဒကာဓမ္မတွေသိပြီးသားပါပဲဒကာကြီးဘယ်လမ်းလိုက်သွားတယ်ဆိုတာခင်ဗျားတို့သိကြအောင်အလယ်လမ်းလိုက်သွားတယ်လို့မှတ်ကြစမ်းပါနော်ဘယ်လမ်းလိုက်သွားပါလိမ့်အလယ်လမ်းဆိုရဥစ္စာသည်ဘဝကိုခင်တွယ်တာကသတ္တလမ်းဘဝကိုအယံပြတ်ခြင်းတာကဥစ္စေရာလမ်းဘဝကိုခင်တွယ်တာကဘဝကိုညာမပါပဲနဲ့အယံပြတ်ချင်တာကအဲ့ဒီနှလမ်းကိုရှောင်ပြီးဒီကလာမိစိမပရိပရာဆိုတဲ့အလယ်လမ်းကနေပြီးမဂ္ဂင်၈ပါးတွေပွားများပြီးဒီကလာဧကယနောယံဘိက္ခုမေဃောဆိုတဲ့အတိုင်းအလယ်လမ်းတစ်ကြောင်းလေးကနေလိုက်သွားတာနဲ့ဒုက္ခကသိင်းအပူသိင်းနဲ့အပူငိမ့်နဲ့နိဗ္ဗာန်ကြီးကိုကိုရမကြီးနဲ့တကွာ14ပင်ရှင်နဲ့ကုရေ80ဘိုးကျေတသိန်းနောက်ပါတွေလဲဥက္ကမောင်တို့လိုက်သွားကြပြီ။ဘယ်လမ်းကများသွားကြပါလဲ။အလယ်လမ်းကသွားကြတော့ဒကာဓမ္မတွေတတို့ခင်ဗျားတို့မှာကြံနေတာ။ဒါနဲ့ကြောင့်ဒုကြံရပါလိမ့်မရဲဖရာဒီကင်းကသဲမှုန့်နဲ့အမြပွင့်သွားပါရဲ့တန်းနဲ့ဒုကြံနေတာဘာပါလိမ့်မရဲဆိုတဲ့တွေးလုံးထုတ်တော့မှဘဝခင်တယ်တဲ့သတ္တရာလမ်းမှာနေတာ။တခါတလေကြာတော့ဆရာကောင်းသမားကောင်းတို့ကိုယ်စိတ်နဲ့ကိုဘဝပြည့်ရင်ပြီးတာပဲဆိုတော့တရားဓမ္မတို့ဥစ္စေရာလမ်းကိုလိုက်နေတာနဲ့လည်းကြံရခဲ့ကြတယ်နော်။ဒါကြောင့်ဘုရားဆူဆူပွင့်လို့ရွတ်တယ်မပါခဲ့တာအမှားဖြင့်အများအဖြင့်ပြောရမယ်ဆိုရင်ဖြင့်တရားသစ်တို့ဘုရားရွှေတို့ပတ္တလံဘဝခင်တွေ့တဲ့လမ်းမှာနေတာများ။သဘောကျဘယ်လမ်းနေခဲ့တာများဘဝခင်တွေ့တာသတ္တရာလံဘဝခင်တွေ့တဲ့လမ်းအပါလမ်းပါလေရှင်းပြီနော်ဒါပြန်ကျွတ်တော့ကြံရခဲ့တာဒီဘုရားခင်ကိုရမကြီးတရားမဟုတ်လို့ကြံရတယ်လားကျွတ်တော့ကိုယ်တိုင်ကသတ္တရာဒိဋ္ဌိကြီးရှိပြီးဒီကလာနေလို့ကြံရခဲ့ကြတာလားလို့ဒကာဓမ္မတွေကမေးလို့ရှင်းဖြင့်ကိုသားကိုမိကိုမိကိုမြင့်နဲ့ဘုံဘဝတွေစံပြီးဒီကလာဒုက္ခဝေဒနာနှိမ့်ဆက်တာနဲ့ဥက္ကမောင်ကျမ်းနေရတယ်ဗျာဒုက္ခရောက်နှိမ့်ဆက်လိုက်တာနဲ့ဒကာဓမ္မတွေကျမ်းနေရတယ်နော်ဒါဖြင့်များသောအားဖြင့်ဗုဒ္ဓဘာသာမှန်ကသတ္တရခံပိဒ္ဒကလာကျမ်းရတာများတယ်နော်ဗုဒ္ဓဘာသာမှန်ကဘယ်ဒိဋ္ဌိများပါလဲဟောငါဒီဘဝလောက်ထားတာလေးငါပဲရမှာပါပဲဆိုတဲ့ကမ္မသက္ကဋဉာဏ်ကသတ္တရဒိဋ္ဌိမပြုတ်တော့ကမ္မသက္ကဋဉာဏ်တော့နဲ့ဘဝငါလောက်ကြတာလေ啊ငါကြောင်းဆောင်ငါဖျက်တည်ထားတယ်လေငါပဲသွားပြီးခံစားရမှာပဲစံစားရမှာပဲဆိုပြီးကာလကမ္မတက္ကဋဉာဏ်ကဒိဋ္ဌိမခွဲခွာနိုင်တော့ဒါလေးရလေတဲ့ဘုံဘဝနှိမ့်တဲ့သဘောလေးကမပါဘူးဗာဒိဋ္ဌိလေးပါလေသတ္တရဒိဋ္ဌိလေးရှိနေတဲ့တွေ့တဲ့မခွဲနိုင်မခွာရဲဆိုတဲ့ခန္ဓာမခွဲနိုင်မခွာရဲသာသမီတွေခွာနိုင်မခွာရဲဒါလေးတွေကကိုယ်ဒုက္ခလေးနဲ့ကိုတင်းတိမ်ပြီးဒီကလာနေတဲ့ဥစ္စာဒါလေးခိုင်နေမြဲတယ်မှတ်ပြီးဒီကလာနေတဲ့သတ္တရာလန်လိုက်နေတာနဲ့လေဥက္ကမောင်ကြီးကျင်းခဲ့ရတယ်နော်အဲ့တော့ဘုရားဆူဆူဒကာဓမ္မတွေစဉ်းစားကြည့်ကင်းငါဘွာလူသဲစုမကပွင့်တော်မူကြပါရဲ့သားနဲ့ငါတို့ဘယ်ကြောင့်ထုတ်ဘယ်လိုများကြံရပါလိမ့်မလို့ပဲတော့ဘယ်ကြောင့်ထုတ်နေထိုးတာရေးမကြည့်လားဘူးကျွတ်တောင်းမှာပုဂ္ဂိုလ်ဘုရားလိုက်မှာပဲဟုတ်တယ်သတ္တရာကြီးခံနေတဲ့ဆိုမလိုက်နိုင်ပဲဖြစ်နေတယ်။ဘာခံနေကြောက်။သတ္တရာခံနေတယ်ဆိုတော့ဈေနပ်ပဲ။အခုပဲတရားဓမ္မတွေကဲနှက်ပြင်ပဲတရားဓမ္မတွေ
ဒီနေ့ဖြစ်ဖြစ်ရှုဗျာနဲ့ဖြင့်ဉာဏ်ဉာဏ်လေးတက်ပြီးဒီကရဏ။တပတ်ခါဆိုဒုက္ခသစ္စာပိုင်းခြားပြီးဒီကရဏနိဗ္ဗာန်မြင်ပါလိမ့်မယ်ဆက်အထုတ်လို့ရှင်ချက်ချင်းရမ်းတာဖြစ်ပါလိမ့်မယ်ဆိုတာဓမ္မ။ဒီကရဏတို့မလုဖြစ်တာလေးတွေအဲခတ်ကြည့်လို့ရှင်ဖြင့်ဘုံဘောကပြောတဲ့တဏှာလေးဟာဥက္ကမံကြံ့နေတယ်။မကြံ့ဘူးလား။အဲ့ဒီကဲတော့ကြံ့နေသောကြောင့်ဒါဒီဘဝတဏှာဆိုတာသတ္တရာဒိဋ္ဌိပါပဲဒိဋ္ဌိနဲ့တဏှာတွဲရဖြစ်ပြီးကြလာနေပါတယ်ဒါကြောင့်မိမဘင်္ဂလာပါဠိတော်ကဘဝတဏှာရှိတဲ့သတ္တရာဒိဋ္ဌိကဘဝစမုတ်တော်ခင်းတဲ့ကွာတဲ့ဘဝတည်းသာပေါ်အောင်နေတဲ့အတွက်သူဟာနိဗ္ဗာန်အရောက်နှေးတယ်အပြစ်တော်မကြည့်ဘူးတဲ့ဒကာဓမ္မတို့နိဗ္ဗာန်အရောက်နှေးတယ်သတ္တရာဒိဋ္ဌိကအပြစ်တော်ဘယ်တော့မကြည့်လာဘူးနိဗ္ဗာန်ကြတော့အယောင်နှေးတယ်။ဘုရားနဲ့တွေ့ဘုရားဤတပည့်သားနဲ့တွေ့တယ်။ဘုံဘွားထဲမှာပဲပုံအောင်ပြီးနေတာပဲ။ဘာလို့ကြောက်ရွံ့ကောင်းဘုံဘွားဆိုတာဒကာဓမ္မတွေတိပိဒအတိုင်းပဲဘယ်ဘုံငင်းနေဩနာသေးရှိတာပဲဆိုတော့ညင်းလို့လူသေးလား။မှန်ပါဗျာ။အဲ့ဒီဘုံဘွားတွေထဲမှာပဲကိုယ်ဘွားလင်းနဲ့ကိုအောင်နေရရရဘွားခင်တွေ့ပြီးအောင်နေတဲ့တဲ့တတရဝါရီရှိတဲ့ပုဂ္ဂိုလ်များဟာဖရာဖရာပြိသားနဲ့တွေ့냐တော့လည်းအပြစ်သာသေးတယ်ကျွတ်ခဲတယ်သက္ကရာဒိဋ္ဌိကြောက်ကြရကောင်းပါအပြစ်တော့ပါလေကျွတ်တော့ဥစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့အပြစ်တော့အတော်ကြီးတယ်ဒကာဓမ္မကဘောကပြတ်ပြီးတာပဲဘာကိစ္စရှိသလဲကုသိုလ်လည်းမပြည့်ဘူးအကုသိုလ်နင်းလောက်တာပဲဥစေရဒိဋ္ဌိကကုသိုလ်တော်ပြည့်ဘူးအကုသိုလ်တော်လောက်တာပဲဘုံဘွားလည်းသူမခင်ဘူးမခင်မှန်းမှသူကဒကာဓမ္မတို့နိဗ္ဗာန်ရှိတယ်လို့အယူယူတဲ့သဘောကမပါတော့သိသွားပြီးတာပဲပြတ်သွားပြီးတာပဲဆိုတော့ဘောကကြိတ်နဲ့ရှင်တွဲနေတယ်ဆိုတာကောတကသစ်တို့သဘောကျဘူးဆရာပါဘုရားသဘောကျနော်ဘာနဲ့ရှင်တွဲနေပြပြီးတာပဲကောအမွေးဒီနေ့သေးဒီနေ့ပဲဆက်ရှိနေနဲ့ဥစေရဒိဋ္ဌိအယူကိုယူတတ်ပါတယ်တဲ့ထိုကဲ့သို့ယူတဲ့ပုဂ္ဂိုလ်ဟာလည်းအပြစ်တော်အမှန်တန်ကြီးတယ်ဥက္ကမောင်ကျိုးတော့ဖရာဖရာတပည့်သားတွေနဲ့တွေ့မယ်ဆိုတော့ချက်ချင်းဖရာရှုရင်လည်းအရင်မြန်တောင်းပြလိုက်။သဏိသာဝကပါရမီညာနဲ့မြန်မြန်လုပ်ပြီးနိဗ္ဗာန်ယူလိုက်။ဥစေရဒိဋ္ဌိကအပြစ်ကြီးပြီးကျွတ်လွယ်တဲ့ဒကာဓမ္မတွေ။အပြစ်ကြီးပြီးတော့သက္ကရဒိဋ္ဌိကအပြစ်သေးပြီးကျွတ်ခဲတယ်ဆိုတော့ကျိုးတော့ဗုဒ္ဓဘာသာမြန်မာလူမျိုးများမှာကညာသာဖြင့်သက္ကရဒိဋ္ဌိရှိတယ်။အပြစ်တော့မကြီးဘူး။ဓမ္မတွေကျုပ်ခဲတယ်နော်အဲ့တော့ဒီသစ္စာဥစေရရှိနေတဲ့ကာလပတ်လုံးနဲ့မညံပုံညာနိဗ္ဗာန်တော့တားရကြီးပဲလို့မှတ်ရမယ်သိရမလားသစ္စာဥစေရရှိနေမညံပုံညာတော့ဖြင့်တားရပဲဘောခင်တွဲနေတဲ့သစ္စာဟောဘောကိုရှိတယ်လို့ယူလိုက်ဟောဘောဒီဘောရှိတယ်ဒီဘောရှိနေငါလို့ရင်ငါရမှာပဲဆိုတော့သစ္စာဒိဋ္ဌိဓမ္မလဲဓမ္မတို့နိဗ္ဗာန်တော့တားရပဲပြန်မှာဥစေရဒိဋ္ဌိရောသို့တော့ဘယ်သူကကျွတ်လွယ်တော့မေးတော့ဘယ်နဲ့ဖြေကြဥစေရဒိဋ္ဌိကအပြစ်တော်ကြီးတယ်ဒကာဓမ္မတို့ကျွတ်လွယ်တယ်လို့မှတ်ထားကြမှာသက္ကရာဒိဋ္ဌိကဒကာဓမ္မတို့အပြစ်တော်ဒါတော့မကြီးလာဘူးလေနော်ဘုရားဘုရားပြည်သားနဲ့တွေ့တဲ့အခါဘုံဘွားနဲ့ပုံအောင်ပြီးနေခြင်းတဲ့ရှိကများလွန်းလို့ဥက္ကမောင်တဲကျွတ်ခဲဆိုတာအရင်ဒကာဓမ္မတို့ဒီဒိဋ္ဌိနှစ်ခုရှင်းမလားဘဝခင်တွေတာကဗာရိသိတယ်ဘဝမခင်တွေတာကဘ누구အပြစ်ကြီးတုံးကျွတ်လွယ်တော့ဘ누구ကကျွတ်လွယ်ဥစ္စေတာကကျွတ်လွယ်တယ်သတ္တရာကကျွတ်ခဲတယ်လို့ဒကာဓမ္မတွေမှတ်လို့ရှင်းမှာသတ္တရာကဘဝခင်တွေတဲ့ဒနာလေးကရှိပြီးဒီကာလနေတော့ကျွတ်ခဲပါတယ်လို့မိစ္ဆမဘန္နာသပါဠိတော်သေသေးချာချာဖွင့်ထားတော့ဓမ္မတွေတရားရိပ်ပြီးတော့ဩတို့နှစ်ခုစလုံးရှောင်အောင်မှာပါလားသဘောကျလားနှစ်ခုစလုံးရှောင်ရင်တော့ဥက္ကမောင်ရေခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာနှစ်ခုစလုံးရှောင်လို့ရတယ်ဓမ္မတို့ဘာနားလည်မှာခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာနှစ်ခုစလုံးရှောင်လို့ရပါတယ်ယခုခန္ဓာဖြစ်နေတဲ့ဖြစ်စဉ်ကြီးနားလည်မှာဘာပါလိမ့်နှစ်ခုစလုံးလုံးပါဘုရားနားမလည်ပဲနဲ့နေ့ကလည်းပြောဓမ္မနေ့ကလည်းပြောဝိပဿနာရှုနေလို့ရှိရင်ဒီဒိဋ္ဌိနှစ်ခုကအမြဲတမ်းကန့်ွက်နေတာပဲ။ဒါကြောင့်ဒီဥစ္စာဆရာဘုန်းကြီးရေးသတိပြောနေတယ်ဆိုတာဒကာဓမ္မတွေပေါ်စေနာမေတ္တာပို့တာလည်းသိပြီမဟုတ်လား။ဒ
ဖြစ်ပြရမ်းရှုနေလို့မဖြစ်သေးဘူးဆိုတာကိုပေါ်လာကြရှေ့ကရှင်းစရာလင်းစရာဖြစ်တဲ့သက္ကရာဥစ္စေရတွေကိုဥက္ကမောင်မခွာဘဲနဲ့ရှုနေရင်ဒုပ္ပလအာနေတဲ့ဥပဒနာဖြစ်လို့မညံမရပါဘူးခွာပြီးမှရှုလို့ရှိရင်အာကြီးတဲ့ဥပဒနာဖြစ်လို့မညံခွညာရနိုင်ပါတယ်ဆိုတာသိချာချာမှတ်ကြပါဘုရားဘုန်းကြီးများကအခုထိုးထိုးထွင်းထွင်းပြောရခြင်းကြောင့်ဒကာဓမ္မတွေကထပ်ပြန်တလဲလဲလဲဘုန်းကြီးများကပြောတော့ဒကာဓမ္မတွေကဒီအိဗယ်ကိုအသေးသေးတိမ်တိမ်မှတ်ပြီးဒကာလာကုသိုလ်ဖြစ်အောင်နာမယ်ဆိုတဲ့စိတ်နဲ့မနေကြနဲ့နော်ကုသိုလ်ဖြစ်တာကရေဥစဉ်တယ်လဲကုသိုလ်ဖြစ်တာပဲဥက္ကမောင်ရတကယ်ရှိလျှောက်လဲနေလဲကုသိုလ်တော့ဖြစ်ပါတယ်တဲ့ဒိဋ္ဌိကမကွာလို့ရှိရင်ဖြင့်တဲ့မညံဖွညံတွေကိုကုသိုလ်ကသူတည်ကြိုပေးပြီးမညံဖွညံကန့်ွက်တဲ့ဒိဋ္ဌိကဘာနေပြန်လို့ရှိရင်လည်းနိဗ္ဗာန်မဲ့ကိုကြတော့မတားပဲဘူးလားအဲ့ဒါကြောင့်ဗုဒ္ဓဘာသာကခန္ဓာပရိစ္ဆေသဘုပ္ပတ်ဆိုတာကိုယ်တိုင်သိအပ်တဲ့ဒိဋ္ဌိခွာတဲ့အလုပ်လို့မှတ်ပါခန္ဓာပရိစ္ဆေသဘုပ္ပတ်ဆိုတာဘာပါလိမ့်ကိုယ်တိုင်သိအပ်တဲ့ကိစ္စဒါဒိဋ္ဌိမခွာဘဲနဲ့ရဖို့မရတဲ့ကိစ္စဆိုတာသေသေးချာချာမှတ်ပါရှင်သန္တမရတာသေးကြဘူးလားခိုင်းဒါဖြင့်ခန္ဓာပရိစ္ဆေသဘုပ္ပတ်ကလေးတော့ဖြင့်ဗုဒ္ဓဘာသာအမြဲတမ်းမှတ်ရလိမ့်မယ်မြင်တယ်မြင်စကလေးပေါ်လာတယ်နော်စကုံစပရိစ္ဆာယုပိစ္ဆာဝိသေစကဝိညာဏဆိုတော့မြင်စကလေးမပေါ်ဘူးလားမြင်တယ်ဆိုတော့ဒိဋ္ဌိနဲ့ဖတ်တော့ဆိုတော့ရှင်မြင်တာရင်းနဲ့တွေ့ကျင်တာကမလာဘူးလားတွေ့ပြီးဒီကရာကသူနဲ့ပြေပြေပါပါတွေ့ကျင်တဲ့ဝေဒနာလေးရောဒါခင်ဗျားတို့ကသာလို့ပြောနေခင်ဗျားတို့ကနားမလဲဘူးခင်ဗျားတို့စိတ်ထဲဖြစ်နေတဲ့ပေါ်လာအောင်ပြောမှနားလည်တယ်ဆိုတော့ကြမြဲတော့စိတ်ကိုခမားတို့မြန်ဖန်းနိုင်မှသာလျှင်နေရာကြမှာဖြစ်သောကြောင့်သာကိုချိန်ထားပြီးကလာခမားတို့ဖြစ်စဉ်ကိုပြောပြနေတယ်လို့မှတ်ရလိမ့်မယ်နော်မြင်တာကမြင်စိတ်ဗျာမြင်ဖြင့်မြင်အောင်တခမားတို့ကမကျင်းနိုင်သေးဘူးတွေးကျင်သေးတယ်ဆိုတာလာတာမလာဘူးလားမြင်ပြီးပါလို့ခင်ညတွေးကျင်ပြီးတဲ့ကလာခမားတို့ကပြောပြပါပါပြင်းပြင်းရှင်ရှင်နေကျင်သေးတယ်ဆိုတာကိုအဲ့ဒီဒီတရားဓမ္မတို့မြင်တာကဝိညာဉ်တွေ့တာကဖတ်တာပြောပြပါးပါးနေတာကဝေဒနာဘာကြပြောပြပါးပါးနေတာကသွားတော့မယ်လို့ပြောတော့မသွားတော့နေအူဘူးထိုင်ခါရှိသေးတယ်ဆိုတော့တဏှာကလာတာဘာကြသွားတော့မယ်ဆိုတော့ဒါခင်ဗျားတို့ကဘယ်နဲ့ပြောကြထိုင်မအောင်ခဏလေးရှိသေးတယ်တွေ့ရမတွေ့ရတယ်လဲကြာလာပြီဥစ္စာပဲဆိုပြီးဒီကလာတဏှာကဝင်ကြားလိုက်ဟုတ်လားဘုရားတကယ်ထားရမှာဆိုတော့လက်ကလေးပါလေးဆွဲတာကဥပါဒံဖြစ်တယ်။ဘာကြ။တဏှာပြည့်စရာဥပါဒံမနေဘူးလား။ကာယကံဝိသီကံနဲ့ကျုပ်မုံသွားဝယ်အောင်ပဲဆိုပြီးစောင့်ဆိုင်းအောင်လှုပ်ထားတာကမရှိဘူးလား။ဒါကကာမဘဝလားဖြစ်။မဖြစ်ဘူးလား။အဲ့ဒါကြီးကိုယ်ထဲမှာပေါ်တာကိုကိုသိနေမှာ။ဩတာကိုပြိဿသမုပ္ပါကကိုယ်အစဉ်တိုင်းကိုဒီတိုင်းဖြစ်နေတာပါလားဆိုတော့သဘောကျ။ကံလူတယောက်ကိုမြင်တယ်ဆိုတော့မြင်ခြင်းပေါ်ဘူးလား။မြင်နဲ့ကျင်းတတ်ကြလား။ဘာလို့ရှင်ကြသည်တွေ့ကျင်တယ်ဟုတ်လားဉာဏ်ချင်းဆိုင်တွေ့ကျင်တယ်ဆိုတဲ့သဘောလေးမလားဘူးလားတွေ့ပြီစကားသမီးကောစကားသမီးပြောကျင်တယ်ဆိုတော့ပြုံးပြောမှလားမဲ့ပြောမှလားပြုံးပြောလဲဒုက္ခဝေဒနာမဲ့ပြောလဲဒုက္ခဝေဒနာပဲပြောကျင်တာနဲ့ပြောရင်းနေကလားပြုံးပြောလဲဝေဒနာပဲမဲ့အကြီးကလည်းจิตုဘယ်နည်းအကားဖြစ်သွားတာမဲ့မကြားလိုက်ဘူးလားလို့ညေကန်ထိုးတော့လဲဒေါမနကဝေဒနာနဲ့ပြောတာရင်းနေပြီလားအဲ့တော့ဘာသာပြည့်စရာဝေနာပြည့်စရာတဏှာဆိုတာကဒကာဓမ္မတဲ့ဒီလိုကချုပ်လက်ကိစ္စရှိသေးတယ်ဗျာ။ဟိုမသွားရသေးဘူး။ဆိုတော့ဒါဖြစ်သွားတဏှာဖြစ်သွားတယ်တဲ့တဏှာပြည့်စရာဟိုကတကယ်ထားတယ်မယ်ဆိုတော့လက်ကလေးပါလေးဆွဲပြီးဓာဘူးကြပါလား။အဲ့ဒါဆွဲပြီးတော့ဓာတဲ့အတွက်ဥပါဒဏ်ကောင်းဖြစ်ဘူးလား။ဖြစ်သွားဆက်ပြောက်ကစားလေးဝယ်ယုံတစ်ခါတည်းတွေ့ရတဲ့ဥစ္စာပဲဆိုပြီးကာယကံမရှိကံနဲ့ကောင်ပြောလိုက်ဘူးလား။အဲ့ဒါကာမဘဝလားဖြစ်မဖြစ်ဘူးလားဒါခင်ဗျားတို့သဏ္ဍာန်မှာခင်ဗျားတို့ခန္ဓာပရိစ္ဆေသမုပ္ပါသဘောကျလားဘာပရိစ္ဆေသမုပ္ပါဘုံမဟုတ်ကြလားဘုရားအကြောင်းကနေရံပြောနေတယ်လို့ခင်ဗျားတို့ထင်နေလေဦးမယ်ဟုတ်လားအကြောင်းကနေရံပြောတာလားဖြစ်စဉ်ခင်ဗျားတို့မှာကြိုက်ကြလားဖြစ်စဉ်ကြိုက်ပါလေဦးခမောင်ရသဘောကျလားအဲ့တော့ဒကာဓမ္မတွေအခုတန်းပြီးတင်းနှစ်3 4 5 6တန်းပြီးဒီကလာပြလိုက်တော့ဒါချုပ်ပြီးမှဒါဖြစ်မှာပဲ
မြင်ပြီးမှမြင်တဲ့စိတ်ချုပ်သွားပြီးတော့တွေ့ကျင်တဲ့ဖတ်တာလေးကမပေါ်လာဘူးလားထားလိုက်ပါတော့သာဇာတဆရာဟုတ်တာပါပဲတို့တော့ဖရာဟောထားတယ်ဆိုမြင်ပြီးတွေ့ကျင်တဲ့ဖတ်တာလေးကလည်းဖတ်တာချုပ်သွားတော့ဘယ်သူလာပြန်လဲတကဝေနာချုပ်သွားပြန်တော့တဏှာစကားသမီးပြောရင်မခင်းလာတာကနောက်စိတ်ကကြားထုတ်လာစကားသမီးပြောလို့ဝန်တာတာကဝေနာဘူးဗျာဝေနာခင်းပြန်ဆိုရင်လည်းပဲသူ့ဘောမှာမေတ္တာရှိထားလာတယ်ဆိုတာကတဏှာရှိထားလာတာပြောတာပါတပည့်ကြတဏှာမလာဘူးလားဟောပြောရမယ်ဆိုတော့ဆွဲပြီးပြီးကာရတာလို့ပြုနေနေပါအောင်တော့ဘယ်လိုပဲစကားမှအကုန်မပြောရသေးဘူးဆိုပြီးဆွဲလုံးပြုလုံးနေနဲ့ပြောလိုက်တာကဘာဆိုကြလဲသာပြီးမှပြန်မှမဆိုင်ပြန်ကုန်ပြန်ရဘူးအဲဒီလောကကလည်းပေါ်လိုက်တဲ့ဖြစ်ချင်းရိတ်ကြည့်ပါလားတဲ့တဲ့ဒါဘာပါလိမ့်မင်းဒီကဓမ္မတို့ကာယကံဝစီကံဟုတ်လားကာယကံလည်းလက်ဆွဲခြင်းဆွဲတာမှဝစီကံလည်းမစားလို့ရှိရင်တော့ကျုပ်တော့မကျင်တတ်တာမှန်ပဲဆိုတော့ဝစီကံတွေကတော့မလာဘူးလားအဲ့တော့ခင်ဗျားတို့သာနာမှာဒါတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်ရှင်သိပါလားရှင်းပြီနော်တစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်ရှင်ဥက္ကမောင်းသိကြရပါလားဒါဘုရုပရိစ္ဆေသမုပ္ပါဒုံတရားနာနေတဲ့ဒကာရမတွေခန္ဓာပရိစ္ဆေသမုပ္ပါရှင်းညကလားဘယ်အချိန်ဖြစ်ဆုံးအိုးဒိဋ္ဌာကမြစ္စည်းတမိတ်ပါဘောရကြနှခါ၃ခါ၄ခါ၅ခါဖြင့်ပြတ်သေးရလားကောင်းပြီမပြတ်တော့ဘူးဆိုတော့ပြတ်ရင်ခင်ဗျားတို့ဘိုင်းနေလဲသေးတယ်ဘိုင်းဘိုင်းနေလဲသေးတယ်ဆိုတော့ဒီစိတ်တွေမှမရှိဘူးစိတ်မရှိရုပ်ကြည့်ကြရင်သေမှာပေါ့မသေးပဲဘူးလားအဲ့တော့ဒကာရမတို့ဒါရီယာခမရတို့သာနာမှာဖြစ်တဲ့ဖြစ်ရှင်ဆိုတာကရေးမိဗလားဒါဖြင့်ဒကာရမတို့ဝိညာဉ်ရှင်းလက်ဖြစ်ပြီးချုပ်သွားတဲ့အခါဘ ᱹ ရုပေါ်စေတယ်လို့မေးလို့ရှင်ဖတ်တာပေါ်စေနော်ဘ ᱹ ရုပေါ်စေတယ်ကဲဖတ်တာကလည်းဒကာရမတို့သူဖြစ်လက်ချင်းသူကပေါ်စေလို့ဝိညာဉ်ကပေါ်စေလို့ဖတ်တာကပေါ်ပြီဖတ်တာပေါ်ပြီဖတ်တာကလည်းအနိစ္စတရားကိုချုပ်ပြောပါမယ်ထုတ်ပြပင်ထုတ်ကြောင်းများတယ်လဲဝေဒနာကိုသူခြေစပြုဝေဒနာပေါ်ခွင့်ကိုခြေစပြုပြရပြရပါဘူးလားဒါကြောင့်ဖတ်တာဖြစ်เสียအဲဒါဖြင့်ဒကာဓမ္မတို့ဖတ်တာဖြစ်လဲဖြစ်တယ်ထုတ်လဲထုတ်တပည့်ကြဖြစ်ကောထုတ်ကောဖြစ်လဲဖြစ်တယ်ထုတ်လဲထုတ်တယ်နောက်စိတ်ပေါ်ကိုခြေစပြုခဲ့မပြုခဲ့ပြုခဲ့တယ်ဆိုတော့စဉ်းစားမိဗလားဒါဖြင့်နောက်ဆုံးပေါင်းကျေးဇူးပြုပြန်တော့ကိုဒကာရမတို့ဥစ္စေရဖြစ်သေးရလားမဖြစ်တော့ဘူးတော့သူအကြောင်းသူကျိုးဖြစ်ဥစ္စေရဖြစ်သေးရလားဒါနဲ့လည်းပြက်သွားတော့ပြက်သွားတဲ့သဘောလေးမြင်လိုက်တော့ခိုင်နေမြဲတယ်ဆိုတဲ့တတ္တရာကိုရှိသေးရကျေးဇူးပြုတာမြင်လိုက်တော့ဥစ္စေရဖြစ်သေးရဒီနေ့ပြောတဲ့တတ္တရာဥစ္စေရကသေးသေးချာချာစိတ်ရှင်ကင်ပြောနေတော့ကြောင့်ဒကာရမတွေကမနစ်ကြတဲ့လေးလေးစားစားမှတ်ရမယ်သိစဉ်ကင်ပြောတာကိုဟာကပြန်ပြောပါမယ်ဒကာရမတို့ဒါခန္ဓာရဲ့ဖြစ်စဉ်နော်သတ္တရာဥစေတာအကြီးကျယ်ခွာနေတယ်လို့အောက်မေ့ကြမှာဒါလုံးနေတာပါလေခင်ဗျားတို့ဒါပြီးမဲ့ရစေခြင်းလို့မဲ့ရခြင်းအကြောင်းကိုခင်ဗျားတို့ဖြိုင်ပြန်လုပ်ရင်အနည်းဆုံးနဲ့ရပါစေလို့ဒါရှိဥစွာလုပ်ပေးနေလားရှင်းညာဗလားအေးဥပါဦးကြီးသဘောကျရလားကြည့်ဒီနေ့ပြောတဲ့စကားနှခုံးကိုကြည့်ပါတဲ့ဒါတစ်ခုပြောရင်ကုန်ပြောတာပဲဟုတ်ပါသည်ဒကာရမတို့ဖြစ်လည်းဖြစ်တယ်ဆိုတော့မြင်တော့တွေ့ကျင်တယ်ဆိုတော့ဆက်လည်းအမှန်မှန်ပေါ့တွေ့ကျင်တာပါဆိုကြအဲဟုတ်တာကတွေ့ကျင်ပြီးဒီကရသူကလည်းတာရှည်တွေ့နိုင်တဲ့တရားလားအနိစ္စတရားလားအနိစ္စတရားကိုဒကာရမတို့သူပြက်သွားလိမ့်မယ်ပြက်ပေဘူးပြက်လည်းသွားမယ်ဝေဒနာပေါ်ခွင့်လည်းပေးခဲ့မှာမပေးဘူးဟုတ်တာပြည့်စရာဟောဝေဒနာပေါ်ခွင့်လည်းပေးတယ်ပြက်လည်းပြက်တယ်ပြက်ကောနောက်ဝေဒနာပေါ်ခွင့်ရောပြက်ခဲ့တော့ပြက်တာကိုမြင်သဖြင့်ခမားတို့သတ္တရာရှင်ပြီသိချာမှတ်ပါပြက်တာမြင်သဖြင့်နေရာပေးခဲ့တာမြင်သဖြင့်အုတ်သေးကရှင်ပြက်မှန်ပြက်တော့ပဲပြက်လဲပြက်တယ်အကြောင်းကျိုးကိုပြက်ကြလားမတော်နိုင်တာကြီးဆိုင်ပါအားလုံးတစ်ပွဲလုံးတရားဓမ္မတို့ဒီရေးမသေးဘူးအမှန်အရေးကြီးပါတယ်ဒါတဲ့တို့ဥဆိုင်ရင်ဒီမသေးဘူးဆိုတာသေးချာမှတ်ပါနော်ပြန်ပြောပါလေဖတ်တာလေးကဝိညာဉ်ကြောင့်ဖတ်တာလေးကမဖြစ်ဘူးလားဗျဖြစ်ပြီကလားသူကဖြစ်ပြီပြည့်ရမယ်တရားဖြစ်တော့ကြောင့်ပြန်မှာပဲပြက်ပင်ပြညာတော့လေဝေဒနာကိုပေါ်ခွင့်ပေးမပေးငါကဝေဒနာရှင်းနေတာမဟုတ်ဘူးနော်သူချုံမှာပေါ်ရမှာဘ
ဘာကြောက်လဲအဲ့ဒါပြန်ဖတ်ကလေးပြက်တာမြင်သဖြင့်ဘယ်ဒိဋ္ဌိရှင်တော့မှာသတ္တရဒိဋ္ဌိရှင်ကခိုင်နာမြဲတာဥပမာမြင်သေးရဲ့နောက်ဝေဒနာလေးပေါ်လာတာမြင်သဖြင့်လေအကြောင်းကျိုးဆက်ကလာပြတ်နေတယ်လားဆက်တာမြင်သဖြင့်လေဥစေတဒိဋ္ဌိရှင်သွားဖတ်ကလေးပေါ်မှာဥစေတဒိဋ္ဌိကိုရှိသေးရဲ့သူကပြက်သွားတာမြင်သဖြင့်လေသတ္တရရှင်လေသူကကျေးဇူးပြုခဲ့တာမြင်သဖြင့်လေဥပမာကြီးဥစ္စေရမရှင်ဘူးလားဒါဖြင့်ဒီတရားလေးတစ်ခုထဲမှာသတ္တရလေးပြက်သွားတာမြင်လိုက်ရင်သူချုပ်သွားပြန်ရတော့လေသူ့ဉာဏ်မှာဝေဒနာပေါ်ခွင့်ကိုမပေးခဲ့ဘူးပေးခဲ့တာမြင်ဖြင့်အဲပြက်လည်းမသွားတော့သေးကြတယ်ပြက်သွားတာလည်းသေးကြတယ်ပြက်လည်းမသွားတာရှင်းမလားရုပ်ရှားကအမတနာကြီးကြီးနဲ့သောမဥက္ကမောင်ကြီးရှင်းပါတော့ဒကာရမတို့ဘာနဲ့ထောက်ရမလဲเออนาเสยๆเนี่ยไม่ท่องยานเลยสุดแล้วจ้ะกูเลยตรีเตยอ่ะเปียเนี่ยบาเพิ่นเลยဆိုလို့ရှင်မြေကိုခန္ဓာပြိဿသမှုပါတယ်မှာဒီတရားလေးတစ်ခုတည်းမှာပြက်တာမြင်ရင်သတ္တရစင်တယ်သူကကျေးဇူးပြုခဲ့တာမြင်ဖြင့်လဲဒါလေးอ่ะပြတ်သွားတယ်လို့ယူသေးရဲ့ဒီကလေးနဲ့မှာသတ္တရဥစ္စေရစင်ရမှာဥပအောင်ရကဲဒကာဓမ္မတွေဥစ္စာရင်တော့လွယ်သလားဗျာပြန်ပြောမဲ့သုံးပေါက်စီအောင်ဒကာဓမ္မတို့ပြန်ပြောမဲ့ဒါကြက်ကြက်ကြိထားပါမြင်တော့ဘုရားတော်ကမြင်တဲ့စိတ်ကလေးချုပ်သွားပြီးတော့ခမည်းတော်ကဘယ်လိုပေါ်လာတွေ့ချင်တယ်ဒီမိတ်ဆွေနဲ့ဘာရောတွေ့ချင်တာဘာခေါ်မလဲကဲဖတ်တာလေးလက်ကင်ထားပါရဲ့ဒကာတော်ဖတ်တာလေးကပေါ်မလာဘူးလားဒါခမည်းတော်ဦးများပြောလားအဟုတ်တွေ့ချင်တာလားမုန်းတဲ့ပုဂ္ဂိုလ်ကတွေ့ချင်တာပဲခမည်းတော်ကမုန်းတဲ့ပုဂ္ဂိုလ်လေးချုပ်ကမြင်ချင်းဆိုင်ပြောလိုက်ချင်သေးတယ်ဆိုတော့လာသေးတာပဲမလာဘူးလားမုန်းတဲ့ပုဂ္ဂိုလ်လည်းပဲနေတော့တွေ့ကျင်အလကားပြောတာမုန်းတဲ့ပုဂ္ဂိုလ်များမတွေ့ကျင်ဘူးဆိုတာမဟုတ်ဘူးကျုပ်ကညနာကြီးပြောမှဂျင်းနဲ့တာဆိုတာလာသေးတာရောမုန်းတဲ့ပုဂ္ဂိုလ်လည်းခင်ဗျားတို့တွေ့ကျင်တာပဲမတွေ့ကျင်ဘူးလားကောင်းပြီငါတို့တော့မတွေ့ကျင်ဘူးလို့ခင်ဗျားတို့ဒုံခံကံတော့ကဲဒါဖြင့်တွေ့တဲ့ဖတ်တာလေးကဒကာဓမ္မတို့ဖတ်တာလေးကတွေ့ရောတွေ့ပြီးဒီချမ်းနဲ့ဖတ်တာလေးကတိနှစ်ဆိုတော့မချုပ်ဘူးသူ့ကတန်းကတော့ရှိတယ်တော့လည်းသူချုပ်ပါချုပ်ပေမဲ့လည်းထုတ်သွားတာမြင်လိုက်တော့ဒကာဓမ္မတွေကဘယ်နဲ့ဆုံးလဲသတ္တရာတွေရှင်သွားတယ်ဘုန်းတွန်းလိုက်တော့သေချာမှတ်သမှာနော်သတ္တရာရှင်သွားတော့ကျေနပ်ပြီထုတ်သွားတာဥပတိထုတ်တော့ထုတ်သွားတာပဲတဲ့ဝေဒနာပေါ်ခွင့်ကိုဝေဒနာပေါ်ခွင့်ကိုပေးခဲ့မပေးခဲ့ပေးခဲ့တော့သူဟာထုတ်တာသွားတယ်သူအကြောင်းတတ္တိကုန်ရလားမကုန်ဘူးအဲ့ဒါအကြောင်းတတိမကုံနာသိလိုက်တော့ဗာရိဒိရှင်သွားဒါဖြင့်ဒီကလုံးထဲမှာဖတ်တာလေးကလုံးထဲမှာတရားဓမ္မတို့အပြည့်မြင်သဖြင့်သတ္တရရှင်တယ်သူကချုပ်ပြီးကျေးဇူးပြုခဲ့တာသူကျေးဇူးပြုရတဲ့တတိရှိတာမြင်ဖြင့်လည်းဗာရှင်သွားပြန်ဒါဖြင့်ကလုံးကလုံးထဲမှာသတ္တရအုပ်စေတာရှင်ရှင်သွားရမယ်ကဲရှင်တတ်ကြပါလားအပြည့်မြင်ကျေးဇူးပြုခဲ့တာမြင်ဟောဒါဖြင့်ဩဒါလေးကဒါဖြင့်ရှင်းလည်းဖြစ်တယ်ဒကာဓမ္မတို့မသိဘူးလားဗျာပြက်ကောအဲရှင်းလည်းဖြစ်တာမှန်မင်းတော့ပြက်လဲပြက်ပြီးကျေးဇူးပြုခဲ့တာလဲအမှန်ပဲဆိုတော့ဖြစ်တာလဲအမှန်ပြက်တာလဲကျေးဇူးပြုခဲ့တာလဲဒီအမှန်သုံးချက်ကိုမလွတ်စီနဲ့ဒီအမှန်သုံးချက်ကိုဒကာဓမ္မတွေမလွတ်စီပါနဲ့နော်ဝိပဿနာရှုတော်မယ်ဆိုတော့ဒီတစ်လုံးနဲ့မှနှလုံးပူရှုလို့မရပါဘူးဥက္ကမောင်ရ။ဒကာဓမ္မတွေစိတ်ဖြင့်တစ်လုံးမှာပေါ်မှာကိုနှလုံးပေါ်တယ်လို့ထုံးစံရှိရလား။မရှိတော့ဘူး။ဥမာဝေဒနာလေးကဖြတ်ဆိုဖတ်ကြဲချုပ်သွားတော့ဝေဒနာလေးကမပေါ်ဘူး။ပေါ်ပြီးသူကလည်းဝမယ်တရား။ချုပ်ရမယ်တရားဆိုတော့ပေါ်ရာမြင်ဖြင့်လည်းဒကာဓမ္မတို့အဖြစ်ကိုသူမမြင်ဘူးလား။မြင်တယ်လေ။နောက်ပြက်သွားတယ်ဒကာဓမ္မတို့။ပြက်သွားတာမြင်တော့ဘယ်ဒိဋ္ဌိရှင်အော်ခိုင်နေမြဲတယ်တို့ယူထားတာလွဲကုန်ပြီဆိုတော့ဒိဋ္ဌိရှိသေးရဲ့ကဲတို့ကလည်းသူသာပြက်သွားတယ်ခင်ဗျာပြက်ပြီသုတ္တတိလေးကကျေးဇူးပြုသေးသလားမပြုဘူးလားဟောတဏှာလေးနောက်ထပ်ပေါ်လာမပေါ်ဘူးလားမပေါ်လာတဏှာပေါ်လာတာထောက်လိုက်တဲ့အခါကျတော့ချုပ်သွားတဲ့ဓမ္မကြီးတတ္တိပဲဆိုတော့မသိဘူးလားသိတော့အုပ်စေတာဒိဋ္ဌိလာသေးရဲ့ဒါဖြင့်ဒီတရားလေးဟာပြင်းမြင်သဖြင့်အုတ်သေးရစင်တယ်အပြည့်ပြင်းသဖြင့်သတ္တရစင်တယ်ဆိုတာသိချင်ရှင်းရပြီမရှင်းရသေးဘူးလားဒါဖြင့်ဒီတရားလေးတစ်ခုတစ်ခုမှာဒကာဓမ္မတို့ဖြစ်ဖြစ်ရှိတယ်သဘောကျခင်ဗျားတို့ခန္ဓာရဲ့ပေါ်တဲ့တရားတစ်ခုတစ်ခုမှာ
အဲ့တော့အဖြစ်မြင်ရင်ပါစင်တော့အဖြစ်မြင်အပြည့်မြင်ကဲသဘောပါကြအဖြစ်မြင်ဥစ္စေရစင်တယ်ဆိုတော့ဟောတဒီနောက်ကအကြောင်းမရှိဘဲနဲ့ तू မဖြစ်ဘူးဆိုတော့ဥစ္စေရစင်သွားဘူးလားနောက်ကအကြောင်းမရှိဘဲနဲ့ကုသမလေးဟာမဖြစ်ဘူးဆိုတော့သိကြမလားဒါပြန်အဖြစ်မြင်ရင်အဖြစ်မြင်ရင်အပြည့်မြင်ရင်ကဲဒါပြန်ဒီတရားလေးမှာဖြစ်တဲ့အခုမရှိဘူးလားရှိတယ်။ကဲသူထုတ်သွားတော့တဏှာလေးကပေါ်လာပြန်တယ်ဆိုတော့သူ့ဖြစ်မြင်ရင်အပြည့်မြင်ရင်ကဲသေချာကြဒီလိုကြည့်။အမရွှေတို့ဥဇာရင်တို့ဒီအခုတရားကြောင့်ဟောဒါလေးကဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်နော်။ဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်လို့ခမည်းတော်ညာထဲမှာရှုလိုက်တိုင်းရှုလိုက်တိုင်းဟာဖြစ်လည်းဖြစ်ပေမှာပဲတယောက်ရှားကအကြောင်းမကင်းသေးတော့ဖြစ်မှာပဲဆိုတော့ဥစ္စေရရှင်းသွားဘူးလားအကြောင်းကတိကုံတော့လည်းပြဲပေမှာပဲဆိုတော့သတ္တရာရောအကြောင်းကတိမကုံသေးတော့ဖြစ်မှာပဲဆိုတော့ဗေဒိဋ္ဌိရှင်းသွားတယ်ဥစ္စေရဒိဋ္ဌိရှင်းသွားတယ်အကြောင်းကတိကုံတော့လည်းဒီလိုဆိုတော့ဒီလိုသိပြီးသွားမယ်တဲ့တလုံးနဲ့အမှန်တန်ရေးကြည့်တော့တရားဓမ္မတွေကသမညာရေးလားအငံကြီးတဲ့ရေးလားအဲ့ဒါခမားတို့ကတို့တော့ဘုန်းကြီးရတော့ရေးကြည့်တယ်တို့ကလည်းဖြဲ့ကြအောင်လုပ်မနေနဲ့ရေးမေးဗလားနားမလဲလင်းအောင်ကိုနားထောင်ရမယ်ဒါလေးနှစ်ခုနားမလဲတော့ဘူးရှင်ခမားတို့အာပေါင်းအနိစ္စဒုက္ခအနတ္တအာထုမညာဘုံညာမရဘူးသဘောကျလားအနိစ္စဒုက္ခအနတ္တတခါတော့ပရိဒိဂုံကြီးတကုံးတရားရှင်လုံးစိတ်ချပရိဇူသာပြမရရေးမေးဗလားဘာဖြစ်လို့မရတာတော့ဆိုတော့ရိပ်မိပလားဘာမစင်လို့ပါလဲလောက်တာလုံးနေတာကိုသတ္တရာဥစေတာကကဲ့ရဲ့ပဲတဲ့သတ္တရာဥစေတာကဲ့ရဲ့ရှိပြီးဒီကလာနေတော့ဥစ္စာရေရနိုင်ပါ့မလားပေါ်ကြဒါဖြင့်တလုံးတလုံးမှာဖြစ်ပြရှိတာကိုကျင်납ပလားအဖြစ်ကောင်းကောင်းမြင်အပြက်ကောင်းကောင်းမြင်သတ္တရာရှင်နေဆိုတော့သိကြပလားဒါဖြင့်ဖြစ်ပြဟာခမားတို့ဘုလိုသိပြီးမှရှိလို့ရှိရင်ဗျအာကြီးတဲ့ဝိပဿနာဖြစ်တော့ကြောင့်ဝိပဿနာဉာဏ်ကအနန္တရပစ္စည်းမဲ့ဉာဏ်ကအနန္တရပစ္စည်းပစ္စုပန်ဖြစ်ရမယ်သေချာမှတ်တော့အနန္တရပစ္စည်းရောအခြားမရှိမှု၍ခြေစပြုရသောတရားလေးကောင်းသဘောကျအနန္တရပစ္စည်းရောအခြားမရှိမှု၍ခြေစပြုရသောတရားလေးကောင်းဆိုတော့ဒါတွေဖြစ်ပြဖြစ်ပြဖြစ်ပြလို့ရှုလိုက်တော့ဖြစ်ပြရှုတဲ့ဉာဏ်လေးကဒီမှာမလာပြီဘူးလားဖြစ်ဖြစ်ရှိတဲ့ဉာဏ်ဆုံးမှာတရားဓမ္မတွေဒီဘက်ကဒါကဖြစ်ဖြစ်ရှိတဲ့မဲ့ကံလာပြီးဒီကလာဒီဘက်ကဖြစ်ဖြစ်မမြင်တဲ့မဲ့ကံ၈ပါးလာရမယ်။ကဲဘယ်လောက်ဉာဏ်လုံးများ။ဒါကသတ္တရာဥစေတာခေါ်ပြီးတဲ့ပုဂ္ဂိုလ်မှာဝိပဿနာဉာဏ်ပြီးမဲ့ဉာဏ်လာရမယ်တဲ့။ရှင်းမလား။သတ္တရာဥစေတာရှင်းပြီးတဲ့ပုဂ္ဂိုလ်မှာရှုလိုက်လို့ရှိရင်ဒီဘက်ကဖြစ်ဖြစ်ဒီရှုလိုက်လို့ရှိရင်ဘယ်နဲ့ဆိုကြအောင်။ဝိပဿနာဉာဏ်၅ခုလာပြီးမဲ့ကံ၈ပါးပြီးတော့မဲ့ဉာဏ်ဟာအဝေးသလား။ဒါကြောင့်သူကအနန္တရပစ္စည်းသူကအနန္တရပစ္စည်းပြစ်ထုတ်ပါသူเจ้าကိုချီးသူเจ้าကိုကြိုးစားရင်ဒီကျိုးပေါ်မယ်တဲ့ခင်ဗျားတို့မကြတော့ဘူးရိမ့်မိဗလားအဲ့တော့အားငယ်ကြရများရှိပါရဲ့လားဒါပြန်ဒကာဓမ္မတို့ဒီကလေးလေးမှာတတ္တရာဥစ္စေတာခွာပြီးဒီကရဩဖြစ်တဲ့လို့ဖြစ်တယ်သူเจ้าဖြစ်လို့သူဖြစ်တယ်သူเจ้าချုပ်လို့သူချုပ်ရရှားတာပဲလို့သိလိုက်တော့အော်ဖြစ်တဲ့လို့ဖြစ်ပြက်တဲ့လို့ပြက်သွားတာပဲလို့မြင်လိုက်တော့ဒါဘာညာဖြစ်သွားဘူးဝိပဿနာညာဒိဋ္ဌိကွာပြီးသားမြင်တဲ့ညာဒီရင်ဒိဋ္ဌိရောနေသေးလားအဲ့ဒါဒိဋ္ဌိကွာပြီးသားမြင်တဲ့ဝိပဿနာညာကသမာဓိဒိဋ္ဌိသမာသင်္ကပ္ပသမာဝါမသမာသတိဆိုတဲ့မဂ္ဂင်၅ပါးရှုတာမဂ္ဂင်၅ပါးမှတ်ကြပါဒကာဓမ္မတို့နော်ရှုနေမဂ္ဂင်မဏ္ဍပါယဖြစ်ပြနေဖြစ်ပြနေအဲ့ဒါဖြစ်ပြမြင်မဂ္ဂင်၅ပါးရတယ်လို့ဆိုတာကဒကာဓမ္မကသတ္တရာဥစေရံရှင်းပြီးသားပုဂ္ဂိုလ်မှာဒီဥစ္စာအာနေတဲ့ဝိပဿနာလို့မဆိုနဲ့တဲ့နော်ဘယ်နဲ့ဆိုကြမလဲအာကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချလိုက်စမ်းပါဘယ်လိုဆုံးဖြတ်ချက်ချမလဲအာကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချပါဘယ်နဲ့ကြောင့်အာကြီးတာအိုးဒိဋ္ဌိကွာပြီးတော့ကိုမြင်တဲ့အမြင်ရှိကဖြစ်ပြကလေးကိုဘာခွာပြီးမြင်တာတော့ဒိဋ္ဌိရောနေသေးလားကုသိုလ်ပြအောင်လောက်တာမျိုးဟုတ်သေးရဲ့လားမဟုတ်ဘူးလေဖြစ်တဲ့လို့ဖြစ်တယ်ပြက်တဲ့လို့ပြက်တယ်ဆိုတဲ့ဥစ္စာကိုတခါလည်းမြင်မလားဘူးလားမြင်လာတဲ့အခါကျတော့ဖြစ်ပြဲမဲ့ဘာကြလဲနောက်ကျတော့ဝိပဿနာမဲ့လောကုတ္တရာမဲ့ဝေးသလားလဲ
ပရမရရှိဆိုတော့ဒိဋ္ဌိဖော်ပြီးသားပုဂ္ဂိုလ်မှာသူကပါလဲဖြစ်ပြဲသူကပါလားဝိပဿနာမဲ့ဆွလိုက်သမယ်ဒီကပါပါလဲဒီကကဲဝိပဿနာမဲ့လဲယဉ်လဲယဉ်ပါတကားတော့ဝိပဿနာမဲ့ပြီးတော့ပါလားဝေးသလားဗျအဲ့တော့မဝေးတာကိုလဲဒီတန်ရုပ်တကားဆရာကလားဝိပဿနာဟာကွာတဲ့အနန္တရပစ္စည်းပါတဲ့မဂ္ဂင်၈ပါးကအနန္တလောကုတ္တရာမဂ္ဂအနန္တရပစ္စည်းပြစ္ဆုတ်ပံလို့ဥက္ကမောင်ရှင်းတ်ပါလားအခြားရှိသေးလားဒါဖြင့်ဒိဋ္ဌိခွာပြီးမှရှုတဲ့ဝိပဿနာဉာဏ်ဒီအခြားမရှိမှု၍ကျေစုပြုတယ်ဆိုတာပေါ်လာကြဒါဖြင့်ဒီနေ့ဒီဃာရမတွေကိုဒီလောက်ခက်ခက်ခဲခဲအိဗယ်ကိုဒီလောက်ဉာဏ်နဲ့မှချင်းချင်းရှားရှားပြောရတဲ့အတွက်ဘုန်းကြီးတို့တို့မှဝန်ပါလို့မဆုံးပါဘူးခင်ဗျားတို့တို့မှလည်းမဉဏ်ဘုန်းကြီးကတ်ပါဘူးမကတ်သေးဘူးလားကဲဒါကများတော့သာနာပြည့်တဲ့တဏှာလေးဆိုလိုက်ပါတော့။တဏှာလေးကဖြစ်ပြီးတော့ဘာဖြစ်မလဲ။ပြတ်သွားတော့ဖြစ်တယ်လို့ဖြစ်တာမဟုတ်လားဗျ။ဝေဒနာကဖြစ်ခိုင်းလို့ဖြစ်ရချင်။တပတ်ကြ။အဲဝေဒနာဖြစ်ခိုင်းလို့ဖြစ်ရတော့အသက်တန်းစီတော့သူ့အသက်တန်းကလည်းပြည့်စုံဖြစ်ရချင်နှစ်စင်တည်ရချင်။တန်ပြည့်စုံလို့ပေါ့။ဒါဖြင့်သူကဖြစ်ပြဲ။ခင်ဗျားတို့ကရှုပ်လိုက်တော့ဝိပဿနာမဲ့သွားဖြစ်တယ်ဆိုတော့သိကြပါလားဖြစ်ပြဝိပဿနာမဲ့ဖြစ်သွားတော့ဖြတ်ဆိုဝိပဿနာမဲ့လဲသက္ကသတ္တဥဇယံတို့ဘုမြချွေတို့ဖြန့်ဖြန့်လေးရှုပြလိုက်ရှုလိုက်တော့ဘာဖြစ်လာမလဲအာကြည့်တဲ့ဥပဒနာရင့်မလားဘူးရင့်လာသေးတယ်ပြင်နေတဲ့သက္ကသမတို့ဒီမက်ကဗမက်ကျေးဇူးပြုလောကုတ္တရာမဲ့ကျေးဇူးပြုမယ်ဆိုတော့ဒီမက်မရပဲနဲ့ဒီမက်ရနိုင်မှာမရနိုင်တော့ဩဒီဖြစ်တဲ့ကြောင့်ဒီမက်ဖြစ်တယ်ဒီမက်ကြောင့်ဒီမက်ဖြစ်တယ်ပေါ်ကြဒီဖြစ်တဲ့ကြောင့်ဥပဒနာမဲ့ဖြစ်တယ်ဥပဒနာမဲ့ကြောင့်လောကုတ္တရာမဲ့ဖြစ်တယ်ဆိုတော့ဒီအစီအစဉ်မျိုးကိုခင်ဗျားတို့ပိုင်းပိုင်းနိုင်နိုင်ကြီးဩဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းကလေးပါဒါဒီမက်ကနိဗ္ဗာန်မြင်နေမယ်ဒီမက်ကဖြစ်ပြမြင်နေမယ်တပတ်ကြဒီဥပဒနာမဲ့ကဘာမြင်လဲ။လောကုတ္တရာမဲ့ပေါ်သူကကျေးဇူးတွေ့တဲ့လောကုတ္တရာမဲ့ပေါ်လောကုတ္တရာမဲ့ကဘာမြင်လဲ။နိဗ္ဗာန်မြင်တယ်ဆိုတာသတ္တဗတိမဖြစ်နေ။သိမလား။အဲ့တော့ဘုန်းကြီးတို့ဓမ္မတွေမှာယနေ့ကံထူးတယ်။အမှန်တန်ထူးတဲ့နေပဲဆိုတော့ပေါ်လာကြ။ဒါကြောင့်တဲ့ဓမ္မတွေဒီဖြစ်တဲ့ကိုမမေ့ပါနဲ့။အပြင်းမြင်လို့ရှိရင်ဘာစင်တယ်တို့။အပြင်းမြင်อ๋อไข่เนี่ยแหละหรอไม่รู้สึกว่าเตชะอุละเนี่ยดามิมิขันธ์น่ะล่ะตุรกะขันธ์น่ะเออมิมิขันธ์น่ะมาด่าไปရှိတယ်ဆိုတာကမသိမဖြစ်မှတ်ပါมิมิขันธ์น่ะပဲစိတ်ဘောဘောဖြစ်တယ်ဒါရှိတပတ်ကြလားมิมิขันธ์น่ะပဲစိတ်ဘောဘောဖြစ်တယ်ဒါရှိတယ်ယောက်ျားမပါဘူးမိမမပါဘူးသတ္တရာလည်းခွာပြီးသားသက်္ကာယလည်းခွာပြီးသားသတ္တရာဥစ္စာလည်းရှင်းပြီးသားနော်ကျင်တတ်ကြပါလားအဲ့တော့ဓမ္မပါပဲနဲ့ရှုနေတဲ့တွေ့ဝတ္ထုထုတ်တော့မယ်ဓမ္မပါပဲနဲ့ရှုနေတာဘယ်လိုလုံးဆိုတော့ဖွားဘက်တော်ဆန္နာရိမ့်မိလားဒီလိုသတ္တရာဥ္စေရာမခွာပဲနဲ့ရှုနေတာဘယ်လိုပါလဲဖွားဘက်တော်ဆန္နာသိကြပါလားဘယ်လိုပါလဲဖွားဘက်တော်ဆန္နာနည်းတဲ့နှစ်မဟုတ်တော့44 45နှစ်ချင်းရှုတာဝိပဿနာရှုနေတာဖြစ်တဲ့တာကုံမြင်တယ်ညာနဲ့မှသတ္တရာမခွာတတ်ဘူးဥစ္စေကအဲ့ဒါကြောင့်ဘယ်တော့ကြာသွားတော့အဲဘုရားဖြစ်ကလေးကသူ့ပြန်တော့လိုက်တုန်းကသူ့ပြန်တော့လိုက်တာပဲသုဒ္ဓေါနမင်းကြီးကသူ့ကသင်္ကန်းဝင်နေတယ်ဆိုတော့လည်းမသေးကြဘူးလားအဲ့ဒါတွေထောက်ကြည့်တော့တစ်ကလုံးလုံးနေ45နှစ်လောက်လုံးနေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ခင်ဗျားတို့ကညင်းဖို့လိုသေးလားလုံးနေရင်လည်းဘာဖြစ်လို့ဘုရားပရိနိဗ္ဗာန်စံသွားတော့မရပါလိမ့်မတော့သတ္တရာဥစေတာဟောဒီဘောမှာမဖြစ်ပြည့်ဖြစ်မဲ့တရားဘောမှာမခွာတတ်ဘူးဥက္ကမောရေးနေကြပါလားဘယ်ဘောမှာမခွာတတ်ကြပါလဲအေးခန္ဓာပရိစ္ဆေသမုပ္ပါဘောမှာမခွာတတ်တာရှင်းရမလားဘယ်မှာမခွာတတ်တာခန္ဓာပရိစ္ဆေသမုပ္ပါဘောမှာမခွာတတ်တဲ့အတွက်သူ့ဘာညှိနေတယ်သတ္တရာဥစေတာညှိနေတဲ့အတွက်နှစ်ပေါင်းဘယ်လောက်ကြာသွားလဲကဲဥဇယံတို့ကိုမြရွှေတို့နင့်နာဘူးလားအမှန်ကနင့်နာဥက္ကမောင်းနင့်နာနဂရဓမ္မလေးအဲ့တော့ခင်ဗျားတို့မှာအခုမနင့်နာရအောင်ဖြစ်ပြဲဝိပဿနာမဲ့ဝိပဿနာမဲ့လောကုတ္တရာမဲ့ကဲဝေးသလားမဝေးဘဲနဲ့ဘယ်နဲ့ကြောင့်မရောက်ပါလိမ့်မလို့ဆိုတော့မလောက်တာတော့မတတ်နိုင်ဘူးပေါ့ဗျာ
ဖြစ်ပြီဗလားမဝိဘဲနဲ့ဘယ်နဲ့ကြောင့်မရကြပါလိမ့်မလို့ဆိုတော့ဘယ်နဲ့ကြောင့်မလို့လို့မရတာဒကာဓမ္မတွေကတော့ချောင်းဝဲအမှန်လို့ကျင်တယ်ဘုရားရှိသွားပြီးဒီကာလဘုဘတူရနဲ့နိဗ္ဗာန်မဖို့ရပါလိမ့်ဗျာအင်းဘုရားပေးနိုင်တယ်ရှင်ဓမ္မရမညာဘုံညာကိုဒကာဓမ္မတွေနီးတာပေးနိုင်တယ်သဘောကျနီးတာပေးနိုင်တယ်ကိုယ့်အကိုလှုပ်ယူကြရှင်းမလားဘုရားကသွားတောင်းတဲ့ခါကျတော့ဘာပေးတော့นี่တော့ပေးနိုင်တယ်တဲ့ရတော့ကိုစွမ်းရည်နဲ့ရရမှာဘုရားကနိဗ္ဗေသမားကိုကကိုစွမ်းရည်နဲ့လှုပ်ယူသမားရှင်းမလားအဲ့တော့ခင်ဗျားတို့ဤလတာတောင်းရမှာမှန်ပါပဲတခါကြရလားကိုစွမ်းရည်နဲ့လှုပ်ယူရမှာလဲဧကံပါပဲရှင်းမလားအဲဒါဖြင့်ရှင်သာနာဝတ္ထုစကြဆိုဥက္ကမောင်ကြီးအခုကျင့်တ်ဗလားဖြစ်ပြဲပါမဲ့တော့ဒီကနာမဲ့ပြီးရင်အဲခွာပြီးမှမြင်ရင်ကိစ္စပြီးတာပဲဆိုတော့သိကြဗလားအဲ့တော့ခင်ဗျားတို့ရှင်သန္ဓအကြောင်းကိုထုတ်လိုက်မှပဲဩတို့ဒီကားလို့ဆိုလို့ရှိရင်ရှင်သန္ဓတဲ့တောင်သာနေပါသေးလားအခုရှင်းစွာခွာပေးတယ်ဆိုတော့ဥက္ကမောင်မသိကြလားဘူးခန္ဓာပရိစ္ဆေသမုပ္ပါမသောတရာဥစေတာခွာပေးတယ်ဆိုတော့ရှင်းနေကြလက်ခံလိုက်ဒါဖြင့်ရှင်သာနာဆိုတဲ့ဘုရားသာဝတိပြည်ဇေရွန်ကျောင်းမှာဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်အဲ့ဒီမှာပဲသူကနေတယ်ဇေရွန်ကျောင်းနဲ့မှာပဲနေတယ်နေပြီးဒီကာလသူ့စကားပြောမဲ့လူကမရှိတာသူ့ကျောင်းနဲ့သူ့တကားသိပြီးဒီကာလဥက္ကမောင်လျှောက်လေနော်အရှင်ဘုရားတို့ဒီတော့ဆုံးမကြအောင်ဖျက်ကမစ်ကြအောင်ဖျက်တရားလေးပါလေရပေးကြအောင်ဖျက်မျက်မှောက်လို့ရှိရင်ဒီတော့ဘာမှကျေးဇူးများတော့မှာမဟုတ်ဘူးကျောင်းတွေလျှောက်သူဆုံးမပါအောင်နဲ့ကမြစ်ပါအောင်တရားကြီးပေးကြပါဦးသူကလိုက်ပြီးတောင်းနော်ပါတယ်လို့တရားလိုက်ဆုံးမပါအောင်ပြကမြစ်ပါအောင်ပြတရားပေးကြပါအောင်ပြဒီတိုင်းပြင်မထားပါနဲ့မတောင်းဘူးလားတောင်းတော့အဲ့ဒီကိုယ်တော်တွေကကြားတဲ့အခါကျအိုးမင်းဆန္ဒကွာသူဆုံးမပါမယ်သူကမြစ်ပါမယ်သူတရားပေးပါမယ်ကွာဟောခန္ဓာ၅ပါးရှိတယ်ရုပ်တရားနှိစ္စကွာဝေဒနာနှိစ္စသညာနှိစ္စသင်္ခါရနှိစ္စဝိတုရကသဗ္ဗေသင်္ခါရအခုအနိစ္စကြီးပဲသဗ္ဗေဓမ္မအနတ္တအခုအနတ္တကနိဗ္ဗာန်တောင်အနတ္တဒါကြတော့ခေါ်လိုက်ခေါ်လိုက်ရင်ပဲဥက္ကမောင်အိုးဒီလောက်တော့ကျုပ်အထုတ်နေတာကြာလဒီလိုအထုတ်နေတာကြာလပါပြီတဲ့ဒကာဓမ္မတို့ဗေဒမြန်နှုတ်ပြန်ထွက်လာပါလိမ့်ဒီအနိစ္စမျိုးဒီအနတ္တမျိုးသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တမျိုးသူအထုတ်နေတာကြာလပါပြီတဲ့ဒကာဓမ္မထုတ်လက်ထုတ်တယ်နော်ကြာတော့မကြာသေးဘူးလားဘုရားဖြစ်စားကအထုတ်တာဗျာဘုရားပြိဋိဘံစံပြီးပေါ့မောင်းထွန်းလိုက်ကြာသေးဘူးလားအဲ့တော့သူအထုတ်တာကြာလပါပြီတဲ့ဒီဥစ္စာတွေကြာပင်ကြာ냐တော့လေတဲ့အခုကိုယ်တော်တွေဟောတဲ့တရားမျိုးကိုအနိစ္စတွေအနတ္တတွေသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တတွေကိုသူအထုတ်ပြီးကြည့်တယ်ကြည့်တဲ့အခါကျလို့ရှိရင်ဖြင့်ဟောဒီသင်္ခါရဒါဖြစ်ပြသင်္ခါရနော်ဟောဒီသင်္ခါရချုပ်သွားတဲ့နိဗ္ဗာန်တခါမှမြင်ဘူးတဲ့သဘောကျဖြစ်ပြချုပ်သွားတဲ့နိဗ္ဗာန်ကိုတခါမှမြင်ဘူးတဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်ကိုအဲ့တော့ဖြစ်ပြချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်တဏှာကုန်တဲ့နိဗ္ဗာန်ဘယ်တော့မှမမြင်ပါဘူးတဲ့သူဒီကိုယ်တွေဟောနေတဲ့သူရှိပါတယ်တဲ့ရှိပင်ရှင်ရတော့မြင်ကုန်မြင်မှုတဲ့ကိုမြတ်ရွှေရှိတော့မရှိဘူးလားရှိပါပါမြင်ရတယ်လားမမြင်ဘူးတဲ့ဒီသင်္ခါရတရားတွေကသူရှိပါတယ်တဲ့ရှိပင်ရှင်ရတော့သင်္ခါရချုပ်မှနိဗ္ဗာန်ခန္ဓာချုပ်မှအဲ့ဒီရှိကိုရအောင်တခါမှမြင်မှုပါဘူးတဲ့မမြင်ဘူးတော့မမြင်ဘူးတော့ပြန်มาသူ့မှာဘယ်နဲ့ဖြစ်လာတယ်ဆိုလို့ရှိရင်ဖြင့်တဲ့ဒီအရေရှုလိုက်တဲ့ခါကျလို့ရှိရင်ဖြင့်ဒီအရေရှုတဲ့ခါကျတော့ထိတ်လန့်တဲ့သဘောလို့သူ့မှာလာလာဖြစ်တယ်ထိတ်လန့်တဲ့သဘောလာလာဖြစ်တယ်ဒကာဓမ္မတွေနော်ဆွဲလန့်တဲ့သဘောလည်းလာလာဖြစ်တယ်ဘယ်နှချက်ဖြစ်ထိတ်လန့်တဲ့သဘောလည်းဆွဲလန့်တဲ့သဘောလည်းထိတ်လန့်တဲ့သဘောကဖြတ်ဆိုအနတ္တဒါလေးอ่ะဩဒါလေးอ่ะอนัตตပါလားဒီឧបัตตนาမနဲ့ရှုပ်လိုက်လို့ရှင်ဖြင့်တခါတည်းထိတ်လန့်သွားတာငါအာကိုရမရှိဘူးဆိုပြီးလန့်လန့်သွားဒီတင်းဘာမှအာကိုရမရှိတဲ့ဥပုံနတ္တဆိုငါဘာအာကိုမလုံးဆိုတာတွေကပေါ်ပေါ်လာတယ်လေအဲ့ဒီလန့်လန့်သွားတယ်ရိမ့်မိဗလား
ဒီလိုရှုလိုက်ရင်သူခေတ္တံဒါလေးအနတ္တလို့ရှုလိုက်ရင်ဘယ်လိုဖြစ်သွားလဲ။လန့်လန့်သွားတဲ့ပြမာတဲ့။လူရင်းတော်ဗျာအသစ်ပင်ဘဝဝုန်းကြီးကျသွားတယ်သူစိတ်ကဖိုးဖိုးသွား။သူစိတ်ကဖိုးဖိုးသွားတယ်ဗျာများ။တရားစားလေးဟာအာဟုရမဲ့ဖြစ်ပြီဆိုပြီးဒီကရာဖိုးဖိုးသွားတယ်။ကျက်သွားလိုက်သူစိတ်ကမှမတ်မရတဲ့ပြင်ဝုန်းထဲမှာဖိုးဖိုးသွားတာကလာတယ်နော်။ဖိုးဖိုးသွားတယ်ဆိုတာကအသစ်ပင်ဘဝကျတယ်လို့ကဘာပဲကြီးကကျတယ်ဖြစ်ဖြစ်သွားတယ်။ရင်းမိတယ်ပရိက္ခဏာရဲကြောက်လန့်ညင်တာဖြစ်သွားတယ်ပြီးတော့နောက်လေတဲ့စိတ်ကဒီဟာကအနတ္တဆိုလို့ရှိရင်ဘယ်ဟာအကိုရပါမလဲဆိုတော့ဥပါဒဏ်ကလည်းတစ်ခါပြန်လာသေးတယ်လန့်တာကတစ်မျိုးဥပါဒဏ်ကဆွဲလန့်တာကတစ်မျိုးနှစ်မျိုးနှစ်မျိုးလာတယ်ဒီကိုယ်တော်လေးဟောတဲ့နေရှိတာအမလေးသူကဆွဲချက်တင်တာမသေးလာပါလားဒကာဓမ္မတို့ဘယ်နှချက်တင်လိုက်ဒီကိုယ်တော်ဟောတဲ့တိုင်းနဲ့အနိစ္စတွေအနတ္တတွေရှုလိုက်တဲ့အခါကျတော့ဘာအနတ္တတွေရှိတော့ဘာမှမရှိတော့ပါလားဆိုပြီးဘာမှအကိုရမရှိပါလားဆိုဖို့သွားတာပဲ။တပည့်ကြ။ဒါပြန်နောက်ကဘာများအကိုရတာလို့ရပါမလို့ဆိုတော့ဆွဲလန်းတဲ့စိတ်ကလည်းပြန်ပေါ်လာတာပဲတဲ့။ဒါပြန်ကြောက်လန့်တယ်နဲ့ဆွဲလန်းတာတောင်ပိုးလာသေးတယ်တဲ့။နိဗ္ဗာန်မမြင်တဲ့ပြန်။ကဲဒါဘာဖြစ်တယ်ဆိုတာခင်ဗျားတို့သိရပေါ့ဗျာ။ဘာကြောင့်ဒီကြောက်လန့်တာနဲ့ဆွဲလန်းတာပြန်လာတာတုန်းလဲ။သက္ကရာဥစ္စေတာခွာပြီးမရှိလို့ဖြစ်နေရတာ။ရေးမိကြလား။ပါခွာမရှိလို့ပါလေ။ဘာလို့မျက်နာသွား။ तू ရှုကြည့်တယ်တဲ့။ဒကာဓမ္မတို့ तू ရှုကြည့်တယ်လို့မပြောဘူးလား။ဘုရားနာသခန္ဓာပရိစ္ဆာပရိစ္ဆာသမုပ္ပါဒီဖြစ်တဲ့တွေကိုခန္ဓာအလုံးစုံသောခန္ဓာတွေအနိစ္စအလုံးစုံသောခန္ဓာတွေအနတ္တတခုတည်းနဲ့အနိုင်အနိစ္စတခုတည်းနဲ့အနတ္တရှုကြည့်တာပဲတဲ့။ရှုကြည့်냐တဲ့အခါကျလို့ရှင်ဩခြားဆိုတာတွေကချုပ်ကဘာအကိုရပါမလဲဆိုလိုက်ဖို့သွားလိုက်အာဟုရမရှိဘူးဆိုပြီးဒီကလာပြန်ပြီးအာဟုရကိုဆွဲလန်းတဲ့သဘောဥပါဒဏ်ကလာလိုက်သဘောကျလားပဋိတ္တနာသဥပါဒနာသဥပ္ပစ္စတိဥပါဒိတော့ပဋိတ္တနာသထောက်လန်းဒီထိတ်လန်းခြင်းတွေကောင်းတဲ့ဥပါဒနာသဆွဲလန်းခြင်းတွေကဥပ္ပစ္စတိရှင်သန္တာသံဃာနဲ့ဖြစ်လာပြီသူဒါတွေကြီးဖြစ်ရှုလိုက်ဒါနှစ်ခုဖြစ်လာတာပဲရေးမိပလားရှုလိုက်တော့ဘာဘာဖြစ်နေထိတ်လန်းတာနဲ့ဆွဲလန်းတာကြီးလာတယ်ဘယ်နဲ့ကြောင့်ဒီလိုလာရပါသလဲလို့သူကသူတွေးကြည့်တဲ့အခါမှာလဲတရားဓမ္မတို့အခုအနတ္တဆိုရင်ဘာအကုမလို့ဟုတ်လားကျွတ်တဲ့အိမ်မှာလူမကြီးပဲဆိုရင်ဘာအကုမှာတော့လို့တရားဓမ္မတွေကမသုံးဘူးလားသားလေးကြည့်လိုက်ကျန်လေတေးသမီးလေးကြည့်လိုက်ကျန်လေချိုးမကြတို့အိမ်မှာဘာအကုမှာမသိပါဘူးဆိုတာမလာဘူးလားအဲ့ဒီလိုဖြစ်လာတာတဲ့သူစိတ်ထဲမှာခဏငါးပါးဘယ်ဟာမှမသိအကုကြမရှိဘူးအနတ္တကြီးလို့ကိုယ်တော်ဟောတဲ့အချိန်တပိတော့ရှုကြည့်တဲ့အခါကျတော့ဘာကိုရမလို့ဆိုတဲ့တပိတော့လာတာပဲ။ဥဇာလေးတွေပြောက်သွားတဲ့အခါကျတော့ဖုံနဲ့ဖုံနဲ့ဖြစ်သွားတယ်။ထိတ်လန့်တဲ့သဘောကြီးပဲဖြစ်သွားတယ်။ရိမ့်မိပြီလား။ဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်မမြင်တဲ့ပြင်မသူ့အန္တရာယ်ဆုံးဝင်နေတယ်။နိဗ္ဗာန်မမြင်တဲ့ပြင်ဂိုင်းဒကာဓမ္မတို့ဘလပင်ဘယ်နှစ်ကြာသွားလဲ။ကြောက်เสียကြီးပါလား။ကြောက်เสียကြီးပါလားဒကာဓမ္မတို့အမှန်တရားဆရာကောင်းတယ်ဆိုတာပေါ်ပါလားအဲသူဒါလေးကဖြတ်ခနဲ့ကိုယ်စိတ်မှာပေါ်လေကိုယ်စိတ်ဉာဏ်ရှိမှာပေါ်လိုက်ကြောက်သွားလိုက်ဩအနတ္တဆိုတာကြောက်သွားပြီဗျာကြောက်သွားပြီဆိုတော့သူခန္ဓာလေးကအနတ္တရယ်လေးလဲကြောက်လဲသွားပါရောဒကာရမတို့တခါလေ6ထဲကနေပြီးအမြင့်ကနေ6ထဲကြာသူဖြစ်သွားအမြင့်ကနေပြီအဲဖိုးရောဖိုးနဲ့မသွားပြီလားပါများအကိုရပါမလို့ဆိုတာကနောက်ထပ်လှဲ့မလာပဲဘူးလားကဲဥပမာကြီးခဏငါတင်္ခါရထုတ်တဲ့နိဗ္ဗာန်ဥပရိထုတ်တဲ့နိဗ္ဗာန်မမြင်တဲ့ပြင်မှာဖိုးသွားတာရယ်ဆွဲလန်းမှုပြန်လာတာရယ်ဒါတောင်လာလိုက်သေးတယ်တဲ့သဘောကျရဲ့ဘယ်လိုကြောင့်သူ့ဒီလိုကြီးဖြစ်နေပါလိမ့်မလို့ခဏခန္ဓာပရိစ္ဆေသမုပ္ပါနားမလဲပဲနဲ့ရှုနေလို့တဲ့ကျင်းလားခန္ဓာပရိစ္ဆေသမုပ္ပါကိုနားမလည်ပဲနဲ့ရှုနေတဲ့အတွက်ဒကာဓမ္မတို့သောတရာဥစ္စေတာမကွာတော့ကြောင့်ဤကဲ့သို့ဖြစ်ရပါလေ။ပေါ်ကြပါလား။အမတန်ရေးကြည့်တဲ့စကားဆိုတာဥက္ကမောင်းရင်းကြည့်ပါလား။ဝိပဿနာမှာအရင်ကြကြဒကာရဲလိုရင်းဆိုင်ဆိုင်ပြောနေတယ်ဆိုတဲ့ဥစ္စာဥစ္စာရင်တော့သိပါလား။တမင်ညရှုနေလို့မဖြစ်သေးဘူးဆိုတာကိုပေါ်ကြ။အဲနေကောင်းနေနာရေးရှားပြီးဒီကလာမျိုးမျိုးရှင်းတဲ့ရှင်းလိုက်တာတွေရှင်းပြီးမှဝိပဿနာဉာဏ်စကန်းဝင်မှသာလျှင်လည်းလိုရာကိစ္စပြီးတော့မယ်ဆိုတော့မသေးကြဘူးလားသဘောပါကြအဲ့ဒါလီလာတဲ့ဒကာဓမ္မတွေ
ဘုန်းကြီးကြီးညိုလို့တရားကြီးညိုလို့ဒီလိုမလုပ်ဘူး။တခါလေတို့နိဗ္ဗာန်မဲ့ဖို့ရအောင်နီးကိုအရယူပြီးတခါလဲကျင့်မယ်လို့လာတာဟေ။နီးယူပြီးကျင့်မယ်လို့လာတာဟေ။ဆိုတဲ့စိတ်ကိုအမြဲတမ်းမဟုတ်ပါဘူး။ကိုယ်ဒုက္ခကိုယ်သိမ့်တာပြင်းလျက်ရှိကြရလား။မရှိပါဘူး။ညံညံသိမ့်တာနဲ့နေနေသိမ့်တာဘယ်ဟာကောင်းလဲ။ဒါကြစလို့အောင်မှာပဲလို့လှုပ်ရှင်သေးလား။ဒါကြစဆိုဒီစားလေးပြောက်သွားရင်ခက်တယ်နော်။ဘယ်တော့မှမပေါ်လာတော့ဘူး။ရင်ပြီကလားအဲ့ဒါဒဇဇလည်းစိတ်မကူးပါနဲ့ကိုဒုက္ခကိုသိမ်းတာအမြန်ဆုံးသိမ်းကြပါဆိုတော့ဒီကနေ့တိုက်တွန်းအပြန်တည်းမတိုက်တွန်းနိုင်ဘူးလားအဲ့ဒါခမည်းတော်ကိုတော့ဘုန်းကြီးပြောချင်တာတလုံးကိုတော့ခမည်းတော်ကြိုက်ပြီဖြစ်စေဒီတရားကိုမကြိုက်ပြီဖြစ်စေလောက်တယ်ရှင်းလားခမည်းတော်ကြိုက်လဲမကြိုက်လဲဘာလို့အမှန်လို့ကိုဗျအမှန်လို့ဆိုကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်တဏှာရတော့ဒီထဲမှာဒီပြန်လုပ်ပြရရှိသေးတယ်ဒီလောက်ကအဲလောက်တာလုံးနေရတာဒီပြန်လုတ်တွေကမအားဘူးအိုးမအားအားဒီလောက်ကလုတ်တယ်ရင်းမိဗလားခေါ်ကဒုက္ခပင်မဲ့အလုတ်ကိုဒါကဒုက္ခသိမ့်မဲ့အလုတ်ဆိုတော့ခင်ဗျားတို့ဝန်ထဲကမကြိုက်လဲလို့ရင်းမိဗလားခင်ဗျားတို့ဝန်ထဲကကြိုက်လဲအဲကြိုက်လို့တန်ရာကြီးကြောက်တဲ့ပုဂ္ဂိုလ်ကြတယ်လဲကြိုက်နေတယ်ကြိုက်လဲဘာလို့ ਆ မကြိုက်လဲအဲ့တော့ဒီတရားဓမ္မတွေသေးဟာဥမာကလေးငယ်ငယ်လေးမုတ်ကဲစေကျွေးတယ်ချပါတော့သူကဝမ်းရှုံနေတယ်ဦးသူငုံငုံမကြိုက်ကြိုက်ချက်ခွန့်နဲ့ခွန့်ဒါနဲ့ဒီယောဂတက်တာမင်းမဒီကလေးလေးသိချင်းလို့ပြေးသွားလိမ့်မသေးပဲဘူးလားအဲ့ဒါကြိုက်တယ်ခွန့်ရမှာပဲမကြိုက်တော့အဲခင်ဗျားတို့အတင်းခွန့်နေတာပဲမျိုးမှိတ်မျိုးရိပ်မိကလားမှိတ်မျိုးမရမင်းမရကိုမရဘူးခင်ဗျားတို့ကြီးကများများရဲ့တိုင်းလာပြန်ကဓမ္မတို့တရားဆရာကတိုက်တွန်းလို့ဆိုတာပါတဲ့ကလေးကလူမမျိုးချင်းပဲနဲ့ငိုနေမှာဆိုလို့နော်ငိုနေသူဓာတ်ချုပ်တဲ့ဝေဒနာနဲ့ဥက္ကမဒီကလေးသေတော့မယ်ဗျာသမင်းနေဖြစ်ပြီးမသေးပဲဘူးလားအဲ့တော့အမေကြီးကလုပ်တဲ့ပုဂ္ဂိုလ်ကဒီချင်းတဲ့ဒီဥစ္စာနဲ့တဲ့တယ်ဆိုသူငိုလဲတိုက်မငိုလဲတိုက်အဲ့တော့ခင်ဗျားတို့ကိုယ်လည်းခင်ဗျားတို့မချိန်နဲ့လို့ကဘာကြတိုက်လဲတန်မြန်ကြောက်လို့ရှင်နဲ့လို့ဗာမင်းကမကြောက်သေးဘူးသားနဲ့ဗာမင်းကလည်းပြောတော့မပြောလို့လုပ်တယ်လို့နေဒီလုပ်တော့မလျှော့နဲ့ရိပ်မိဗလားဒါမလုပ်ရင်တော့မဖြစ်ဘူးဆိုတာခင်ဗျားတို့ကကလေးစိတ်ဖြစ်နေတာကိုဒါကဘုန်းကြီးကပေးတဲ့ဥပမာလို့ဒကာဓမ္မတွေမမှတ်ပါနဲ့နော်ဘုန်းကြီးကပေးတဲ့ဥပမာလို့မမှတ်ပါနဲ့တဲ့ဒကာဓမ္မတို့ခင်ဗျားတို့ကဘယ်လိုဖြစ်နေတဲ့တုန်းဆိုလို့ရှိရင်ဘုရားသခင်ကိုရမကြီးထံမှာဘယ်ရတာဆိုကုမာရမင်းသားလေးကလာမေးတဲ့ခါကျတော့ရှင်ဗျာတဲ့သူတို့ကမကြိုက်တာကိုလည်းပြောလို့ဆိုလို့ရှိတယ်လို့ပြောပါတယ်တဲ့အေးကွာတဲ့သူတို့ကလည်းမကြိုက်ကြလဲငါပြောလို့ဆိုလို့ရှိတယ်ဆိုတာပြောပါတယ်တဲ့ဒီလိုကသနာလို့ပြောတာဟာတဲ့ဥက္ကမောင်ပါလို့ပြောတာပါဥပမာမှာကွာတဲ့မင်းကလေးလေးတယောက်ရှိတယ်တဲ့မင်းလေးဘက်သွားကလေးလေးတယောက်မင်းအဘယရာဇာကုမာရမင်းသားလေးမှာလေးဘက်သွားကလေးလေးတယောက်ရှိလေးဘက်သွားကလေးလေးကသူလေးဘက်သွားတတ်တဲ့ခါကျတော့ဒကာဓမ္မတွေဟိုရွရွဒီရွရွမသွားဘူးလားဟိုနေ့ကြောက်ခဲလေးပြည့်လို့ပြောတဲ့ထဲတာပဲထဲဘူးလားဒုံဆောင်နေပြည့်ရောထဲတဲ့ခါကျတော့ဘောမေမိဘကနဲ့နေတော့သူကထဲညာဆိုလို့မြင်ပါဇက်သေးရောက်တဲ့အချိန်ကျလို့ရှိရင်ဘယ်လမောင်းနဲ့ပို့ပြီးညာလမောင်းနဲ့ဒကာတဲ့ဒကာဓမ္မတွေလက်ညှိုးနဲ့လက်မနဲ့ပို့ပြီးဒကာလာဒါရင်သူငိုတယ်နှုတ်ပြရမယ်ဘာလို့လဲပြေကောင်းတယ်ထဲတော့နဲ့ပိတ်ပြီးတော့အဲ့တော့ကွာငါကကြိုက်လေပြောရမှာပဲကွာမကြိုက်လေပြောရမှာပဲတဲ့ကလေးပြေးသွားလိမ့်မယ်တဲ့သူ့မူတာငါသိစိတ်မနိုင်ဘူးတဲ့ရင်းမိကလားအဲ့တော့ခင်ဗျားတို့မူတာကိုမလုပ်ချင်လို့ပြင်းလို့ငိုနေတာဘုန်းကြီးကသိစိတ်နေမယ်လို့အောင်းမိန်မနေလို့လုတ်တလုတ်ရင်းမိကလားမလုပ်လို့ရှိရင်ပြေအော်ငါကလေးမိုက်ပိုက်နေသေးတာအောင်းမိန်ပြီတော့ခင်ဗျားတို့မျိုးနေတာတော့ဒါလေးခင်တဲ့စိတ်ကလေးကိုတွေးလုံးနဲ့မျိုးနေတယ်သမီးလေးနေရာချထားရေးကိုတွေးလို့နဲ့မျိုးနေတယ်ခင်ဗျားတို့မျိုးလားဒုံချောင်းကြီးပဲပြေပါလိမ့်မယ်ရိပ်ကြည့်မလားအဲ့ဒါလေးမမျိုးနဲ့ဗျရိပ်ထုတ်ပြရတယ်ဒါတွေကတဏှာဥပါဒံကံဇာတိသရမရဏဆိုတော့ဒကာဓမ္မတို့အပေလေးကမရောက်သေးဘူးလားအဲ့ဒါတွေမျိုးတဲ့ခါကျတော့ခင်ဗျားဓာရှုဓာရှုမင်းဟိုဟာတွေမျိုးမနေနဲ့မပြောရဘူးလားကဲဒါပြန်ခင်ဗျားတို့ခင်ဗျားတို့ကဘာနဲ့တူရောမေးမနေ့ဖြစ်ကြကလေးပင်မဲ့ဒိုင်းတိုင်းကြီးရတဲ့ကလေးကလေးဘက်သွားလာဟုတ်ကလေးတောင်မှလေးဘက်သွားရှိတယ်ဒိုင်းတိုင်းကြီးဆန်တော်တယ်လိမ့်မှာပြီလေးပြီကွာသူကလေးဘက်သွားဆိုတော့ဒါဆုံးနေတာပေါ့သဘောပါကလားဒါဖြင့်ခင်ဗျားတို့လေးဘက်သွားရှင်ပြန်ခင်ဗျားတို့ပြေချောင်းကြံတဲ့ပြည့်စည်တာမျိုးနေတာ
သိရမယ့်ပစ္စည်းကအဲမြို့ကျန်လို့ရှင်ဖြစ်ပြည့်ရှုတဲ့ဉာဏ်ကိုမျိုးထားတာရင်းမိဗလားဗာမျိုးကဖြစ်ပြည့်ရှုတဲ့ဉာဏ်ကိုမျိုးပြသားလေးစိတ်ကူးပြီးမျိုးချမင်းတို့သမီးလေးစိတ်ကူးပြီးတော့ပစ္စည်းလေးရှားတာစိတ်ကူးပြီးတကားအဲ့ဒါတွေမျိုးချနေလို့ရှင်ဖြင့်ဘာကြောင့်ဆိုလို့ရှင်ဒုက္ခဒေါနတာဥပါဒဇတိတရာမရဏဥက္ကမမသွားဘူးလားသမီးကြောင့်ဆိုတော့သောကပရိဒေဝဒုက္ခဒေါနတာဇတိတရာမရဏမလာဘူးလားရှင်းမင်းတော့အဲ့ဒါဖွာရင်မြိုလိုက်လို့ရှင်ဇာတိသရမရဏတွေကြီးဝမရဘူးမရဘူးလားတန်မြာဆက်သွားတာကြီးပဲဒကာဓမ္မတွေဆိုးရတဲ့တရားတွေကြီးမရောက်လာဘူးလားကဲတိုင်းကောင်းနေရလားဗျအဲ့တော့အဲ့ဒါတွေများမြိုမဲ့သားစိတ်သမီးစိတ်ရွှေစိတ်မျိုးစိတ်တွေများအဲ့ရပါငခုတော့လက်တင်လာမဲ့စိတ်ကူးလို့ရှင်ဟာဒုက္ခမြိုဟာတော့လေးဘက်သွားဟာတော့လောက်ကြောက်ကိုပြင်းပြီခလားလေးဘက်သွားဒုက္ခမြိုလို့ရှင်ပြင်းသက်သမန္တပိတ်သေးပါလိမ့်မယ်မသေးဘူးလားအဲ့တော့ကိုယ့်ဟာကိုယ်လိမ်မာပြီးဒီကလာအင်းတို့ဆရာဘုန်းကြီးကလည်းမှားတယ်ဖခင်ကလည်းမှားတယ်ဖြစ်ပြည့်ရှုရမယ်အဲ့ဒီမညံတာမျိုးရမယ်ဒုက္ခောင်းတွေသားစိတ်ကမိစိတ်ဆွေစိတ်ကြီးစိတ်တွေကိုမျိုးချနေနဲ့ရင်းမိဗလားအိမ်ရမျိုးချအောင်မလာခင်ကကြိုးချကြိုးချငါစိတ်ကူးသေးလားကြိုးချကြိုးချလာသေးတာပဲကြောက်ဆရာစိတ်ကောင်းတာကဲဒါဖြင့်ဓမ္မတို့ဘုရှင်ဆန္ဒမှာတဲ့ဖြစ်ပြည့်ကိုတော့သူမြင်တယ်ဖြစ်ပြမြင်ရင်သူလမ်းဖြစ်ပြမြင်ပါတယ်ပြီးတော့ဘာကိုရမလဲဆိုတော့ဆွဲလုံးကောဆွဲလုံးကလာကဲဖြစ်ပြမမြင်လို့လားမြင်သားနဲ့မမရတာလားဘာလို့နေလဲခန္ဓာပရိစ္ဆေဘုရားနားမလဲတော့ဒါကသေးရသက္ကရာဥစ္စေကမကွာဘူးရှင်းမလားခန္ဓာပရိစ္ဆေဘုရားနားမလဲတဲ့အတွက်အဲ့ဒါကြောင့်ဒီကိုယ်တော်တွေဟောတဲ့တရားနဲ့တော့သူနိဗ္ဗာန်ရဖို့မမြင်ဘူးတဲ့ရင်းပြီဗလားဘုရားဟောဒီကိုယ်တော်တွေဟောတယ်လားဘုရားရှိကဒီကိုယ်တော်တွေရထားတာဘုရားရှိကရထားတာဒီကိုယ်တော်တွေဟောတဲ့တရားမျိုးတော့ဝန်းနဲ့အန်ခွနေပြီတဲ့မရဘူးတဲ့မဟုတ်ဘူးရင်းပြီဗလားသူကအချိုးမကြတာဆိုတာပေါ်ဗလားကဲဒကာဓမ္မတွေကောက်ဘူးဘာခွာပြီးမှရှုရမှာလဲအဲဒိဋ္ဌိခွာပြီးမှခန္ဓာရင်းပေါ်တဲ့ပရိစ္ဆေသမုပ္ပါရှုပါရှင်းမလားဒိဋ္ဌိခွာပြီးမှအခုတော့ခမည်းတော်ဒိဋ္ဌိခွာတာခွန်ကြီးကခမည်းတော်ကခမည်းတော်မခွာပါနဲ့တော့ပေါ်လာတဲ့တရားလေးကိုခွန်ကြီးကအခုပရိစ္ဆေသမုပ္ပါနဲ့ရှင်းပေးတော့ခမည်းတော်ဝန်းနဲ့ကြွားပြီးသားပါရှိုံနေရှိပါတော့ခမည်းတော်ကထုခွာရမလို့တော့သဘောပါလားခမည်းတော်ကထုခွာလို့သေးလားတရားတရားတွေအပြည့်မြင်တယ်ကဘာရှင်းသွားတယ်အပြည့်မြင်တယ်ကသရရှင်းသွားပြီဆိုတဲ့ကောဩဒါကြောင့်လည်းဖြစ်တာပဲဒါကြောင့်လည်းဖြစ်တာပဲပဲသသရလည်းရှိကြမမြင်ဘူးအုပ်သေးတာလည်းဩစေရဆိုရပြတ်သွားတဲ့ဒိဋ္ဌိကဝန်းနဲ့ရှိသေးရလားမရှိဘဲနဲ့ဆိုတော့ဖြစ်ပြက်ကိုမဲမဲသေးသေးသာရှုရှုလိုက်လို့ရှိရင်တိဏ္ဏမဘယ်မဲ့ရမလဲသူရင်းကြလာရင်တိဏ္ဏမဘယ်မဲ့ရမလဲလောဘတရားမဲ့ရမလဲဆိုတာအဲ့ဒါဒိဋ္ဌိခွာပြီးခန္ဓာပရိစ္ဆေသမုပ္ပါမြင်ပြီးဒိဋ္ဌိခွာရှုတဲ့ပုဂ္ဂိုလ်မှဓာတန်းရဒီခန္ဓာပရိစ္ဆေသမုပ္ပါကိုမခွာတဲ့ပုဂ္ဂိုလ်နားမလဲတဲ့ပုဂ္ဂိုလ်မှာသတ္တရာဥစေတာပင်ခံနေတဲ့အတွက်ဥက္ကမောင်ဘယ်တော့မှမရလို့ဆုံးပြချက်ချာဘယ်လိုတုံးလို့မေးကြတယ်မှာဆန္ဒပေါ်ရဦးလားဘယ်လိုပါလဲဆန္ဒဖြစ်ပြမြင်လိုက်ရင်ပဲသူစိတ်တန်လန့်ဆွဲလန့်ပြီဘာဖြစ်နေလဲကဲဒကာဓမ္မတို့ဖြစ်ပြမမြင်လို့လားမြင်ရသားနဲ့လားဒါဖြစ်ပြမြင်မှလည်းဘာမရနိုင်လို့ဘူးဒိဋ္ဌိကဒိဋ္ဌိအရင်ခွာပြီးမှရမယ်ဆိုတဲ့သဘောပေါ်ကြရှင်းပြီနော်ဒါတော့သူရှိပုံရှိနည်းကိုတော့နိုင်ရှိပြီ။နောက်ပြန်มาပြောတော့မှာယနေ့တော်ကြစို့။